morning ပါဆောင်းရောက်တော့မှမလို့မနက်ပိုင်းဆိုလမ်းမမြူလေးတွေကြာနေပါတယ်ဒီနေ့ကလောက်ပေးရဆိုပေမဲ့မနက်စော်ရေးထားပြီးတော့လမ်းလျှောက်ဖြစ်ခဲ့ပါတယ်အလုပ်ပေးရဆိုပေမဲ့ကိုတွေ့ရတော့ every Sunday I am busy ပါပဲသမီးမချက်ခင်ရတော့ award တွေ show အခန်းသက်ရှင်နေပါတယ်လောက်ထားတယ်ပေါ့နော်မနက်စာစာပြီးမှဟင်းချက်ဖြစ်ခဲ့တာပါဒီနေ့ချက်မဲ့ဟင်းကတော့ဒီကစုံရဲ့ပေါင်းပေါ့နော်အဲ့ဒီဟာလေးကိုချက်ဖြစ်ခဲ့ပါတယ်ကိုကပန်းရံကြိုက်တဲ့သူဆိုတော့ဒါလည်းပန်းရံပကံလည်းပန်းရံပါပဲစီနီတို့ကကြတော့ပန်းရံဝယ်ဖို့မရှိလို့အပြရဝယ်လာခဲ့ပါတယ်အဲ့ပလက်ပေါက်ထွန်းလည်းမမရရင်မနေနိုင်ပါဘူးဒုကိုမှာဆိုလို့မီလီနဲ့ထပ်ရှော့လိုက်ပါတယ်ကိုကတော့ဦးငှက်ရဲ့ fan ပါမွေးနေရောရေချိုးပြီးတော့ဒီနေ့စာအုပ်သွားအပ်မယ်ပြီးတော့စာအုပ်ပြန်ငါမယ်ဆိုပြီးတော့အပြင်သွားခဲ့ရတယ်ပေါ့နော်ကံမကောင်းတာနဲ့စာအုပ်ဆိုင်ပေးသွားတော့စာအုပ်တော့ငါလို့မရလိုက်ဘူးပေါ့နော်စာအုပ်ဆိုင်သွားတဲ့လမ်းမှာဒီအယုတ်လေးကသူ့ဆိုင်နဲ့ဝင်มาဆိုပြီးတော့ခေါ်နေတယ်ပေါ့နော်လက်ကွင်းရှိတဲ့ဘက်ကိုရောက်ပြီးတော့ဝတနာရတေရီဗီဒီယိုရိုက်ဖြစ်ခဲ့ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ပါမယ် Happy Sunday ပါ